ကိုကိုကိုအပြစ်မမြင်မဲခင်မပြင်ဆင်တတ်တဲ့စိတ်ဟာအောင်မြင်ပျော်ရှင်တဲ့ဘဝကိုယူဆောင်ပေးနိုင်ပါတယ်ကိုကိုကိုဖိမကုံယူပါတော်တော်အသုံးမကျတာပဲအဖြစ်ကိုမရှိဘူးဘယ်တော့မှလူရဝင်မှာမဟုတ်ဘူးတခြားသူစီကနေအဲ့လိုတွေအပြောခံရဘူးပါဒလားများတော့အဖြစ်အပြောခံခဲ့ကြရပါလိမ့်မယ်ကျွန်တော်လည်းကြုံဘူးပါတယ်အဲ့လိုအပြောခံရတဲ့အခါစိတ်ထဲမှာပြောတဲ့သူကိုမကြည်မနှက်ဖြစ်ရတယ်ဒေါသတနှုံနှုံဖြစ်ရတယ်အဲ့ဒါကြီးကစားတဲ့နေရာအိတ်တဲ့နေရာအထိလိုက်ခံစားရပြီးဒုက္ခပေးပါတယ်ဒါပေမဲ့အဲ့ဒါကအချိန်တည်းဒေါသပြက်ပြဲပြီးမေးပျောက်သွားနိုင်ပါတယ်အဲ့ဒီဇကားတွေကလည်းကိုယ့်ကိုတွန်းအားပေးကြိုးစားစေနိုင်ပါတယ်ကိုကြိုးစားပြနိုင်တဲ့အခါလုတ်ပြလိုက်နိုင်တဲ့အခါမျိုးမှာအောင်နိုင်သူအဖြစ်အဲ့ဒီဇကားတွေကိုခြေဖြတ်လိုက်နိုင်ပါတယ်ငါဘယ်တော့မှအတုံးကြမှာလည်းမဟုတ်ဘူးငါပုံစံနဲ့ဖြစ်မှာလည်းမဟုတ်ဘူးငါကအတုံးမကြတာပါအဲ့ဒီလိုကိုကိုကိုအပြစ်တင်ပြီးကိုဖြစ်တည်မှုကိုလက်မခံနိုင်တဲ့စိတ်မျိုးရှိနေပြီးဆိုရင်တော့ဘာကိုမှမိတ်သွားမှာမဟုတ်ပါဘူးအဲ့ဒီအတွေ့အကြံကကိုကိုဒုက္ခကိုပေးနေတော့မှာပါပဲငါလုံလဲဖြစ်မှာမဟုတ်ဘူးငါလုံလဲလူရဝင်တာမဟုတ်ဘူးဆိုတော့အဖျင်းစိတ်အညံ့စိတ်နဲ့ကိုကိုကိုအပြစ်တင်တတ်တဲ့စိတ်မျိုးဟာအချိန်တိုင်းကိုကိုဖြစ်စည်းနေတဲ့အခါဘာမှကိုဖြစ်လာမှာမဟုတ်ပါဘူးကိုစိတ်ကကိုကိုတက်နေတော့တာပါပဲတခြားသူကမဟုတ်ပဲကိုစိတ်ထဲမှာအဲ့ဒီလိုကိုကိုကိုအပြစ်တင်တတ်တဲ့စိတ်မျိုးဝင်နေပြီဆိုရင်တော့မောင်းထုတ်ရပါတော့မယ်။ဘာလို့လဲဆိုတော့ကိုကိုကိုအောင်မြင်ပျော်ရှင်တဲ့သူဖြစ်ဖို့ကြိုးစားရမှာမို့ပါပဲ။ကိုကိုကိုအပြစ်မတင်တတ်ဘဲဖေးမဂုံယူတတ်တဲ့စိတ်မျိုးမွေးတဲ့အခါဘာရလဲဆိုရင်အဆအဆအရာရာအောင်မြင်ပျော်ရှင်စေရတာပါပဲ။ငါယုတ်ကဆူလိုက်တာဘယ်တော့မှဘယ်ပွဲမှမတူအဲ့ဒီလိုကိုဖြစ်တည်မှုကိုအပြစ်တင်တတ်တဲ့စိတ်ထက်ငါယုတ်ကမလှပေမဲ့တသက်ရရနေတတ်တယ်ဆိုတော့ကိုကိုကိုယုံကြည်မှုအပြည့် confidence ရှိရှိကိုကိုကိုဖိမကုံယူတတ်ရင်ပျော်ရွှင်အောင်မြင်မှာပါပဲကိုလုတ်တဲ့အလုတ်တစ်ခုကြာဆုံးသွားတယ်ပဲဆိုပါစို့ငါတော့အတော့မကြလိုက်တာငါဘာလုပ်လို့ဘယ်တော့မှမဖြစ်ဘူးတခြားသူတွေတော့အောင်မြင်ပါလေရဲ့နဲ့ငါသာအတုံးမကြတာတော်ပြီငါဘာမှမလုပ်တော့ဘူးအတုံးမကြတဲ့ကောင်ဆိုပြီးကိုကိုကိုအပြစ်တင်တဲ့စိတ်ရှိရင်ဘာမှထပ်ဖြစ်လာမှာမဟုတ်ပါဘူးငါဒီအဆင့်ထိလုံနိုင်ခဲ့တာပဲငါအတွက်ငါကုန်ယူတယ်ငါဆက်ကြိုးစားရမယ်ဒီတစ်ခါမဖြစ်လဲနောက်တစ်ခါဆိုငါအဆုံးထိအကောင်းဆုံးလုပ်ပြနိုင်မှာပါဆိုတော့ကိုကိုကိုဖိမကုံယူတတ်တဲ့စိတ်သာရှိရင်တစ်ချိန်မှာအောင်မြင်အောင်လုံဆောင်နိုင်မှာပါပဲငါတယောက်တည်းမဟုတ်ဘူး not just me ဆိုတဲ့အတွေးလေးဝင်လာရင်စိတ်ညစ်တာတဝက်သက်သာသွားတယ် hospital ဆရာတော့ပါမောက်ခေါက်ဒေါက်တာဓမ္မတာမီလောကကြီးမှာကြဆုံးနေတာကိုတယောက်တည်းမဟုတ်ပါဘူးစိတ်ညစ်နေရတာကိုတယောက်တည်းမဟုတ်ဘူးအပြောခံနေရတာကိုတယောက်တည်းမဟုတ်ဘူးဆရာတော်ကြီးရဲ့စကားစုလေးတွေကလို့ not just me ပါပဲအောင်မြင်နေသူတိုင်းထိတ်ဆုံးရောက်လာသူတိုင်းဟာကြာရှုံးမှုတွေဒဏ်ရာတွေရခဲ့ကြသူတွေပါပဲကိုတယောက်တည်းကွက်ဖြစ်နေတာမဟုတ်ပါဘူးအဲ့ဒီတော့ကိုကိုကိုဖိမာတတ်တဲ့စိတ်ဂုံယူတတ်တဲ့စိတ်အပြစ်မတင်တဲ့အပြစ်မမြင်တတ်တဲ့စိတ်ကိုမွေးရပါမယ်ဒါဟာရောင်ရဲတတ်တဲ့စိတ်မျိုးမဟုတ်ပါဘူးကိုကိုကိုတွတ်ထူရချင်းပါပဲကိုကိုကိုယုံကြည်စိတ်တိုးအောင်လှုပ်ဆောင်ခြင်းပါပဲကိုကိုကိုအပြစ်မတင်ပဲဖိမတတ်တဲ့အခါ1စိတ်တက်မကြလွယ်ဘူး2မကောင်းမြင်စိတ်နှဲပါလာမယ်3ယုံကြည်ချက်တွေခိုင်မာလာမယ်4ကိုကိုကိုပူချစ်လာမယ်5ဒေါသစိတ်နှဲပါလာမယ်6စာနာစိတ်ပါတိုးပါလာမယ်ခွန်ပျော်ရှင်ခြင်းနေပိုရလာမယ်ကိုကိုကိုအပြစ်မမြင်တတ်တဲ့စိတ်ဟာအောင်မြင်ပျော်ရှင်တဲ့ဘဝကို
ယူဆောင်ပေးနိုင်ပါတယ်တခြားသူအပေါ်ပါစာနာနားလည်ခြင်းဆိုတဲ့ကိုကျင့်တရားပါစောင့်ထိန်တက်လာပါတယ်အဲ့ဒီအတွက်ကိုကိုကိုဖိမကုန်ယူတတ်တဲ့စိတ်မျိုးမွေးမြူရပါမယ်ရှိရပါမယ်ကိုကိုကိုအပြစ်မတင်ပါနဲ့ကိုကိုကိုဂုဏ်ယူပါကိုကိုကိုအပြစ်မတင်မဲဖိမပြင်ဆင်ပြီးဂုဏ်ယူတတ်တဲ့အခါအောင်မြင်ပျော်ရှင်ရမှာမလွဲပါပဲ။တိမ်တွေလှတာကိုခံစားတတ်တယ်လို့ကိုစိတ်တဘောတာလှတာကိုလည်းခံစားတတ်ရင်ပိုပြီးပျော်ရှင်ရတယ်။ပန်းနိုင်ရဲ့အလှတရားကိုမျက်နှိုးတတ်တယ်လို့ကိုအလှတရားကိုလည်းဂုံယူမျက်နှိုးတတ်ရင်ပိုပြီးပျော်ရှင်ရတယ်။တခြားသူကိုဖိမခုံယူဂုံယူတတ်တယ်လို့ကိုရဲ့အရာရာတိုင်းအတွက်လည်းဖိမကုံယူတတ်ရင်ပိုပြီးပျော်ရှင်ရတယ်။တခြားသူအပေါ်အကောင်းမြင်စိတ်ထားတယ်လို့ကိုယ့်ရဲ့ဖြစ်တည်လာခြင်းတွေအပေါ်လည်းအကောင်းမြင်စိတ်ထားတတ်ရင်ပိုပြီးပျော်ရှင်ရတယ်။ကိုကိုကိုဖိမပါကိုကိုကိုကုံယူပါကိုစူးစမ်းမှုရဲ့အရာမထင်ခြင်းတွေအတွက်အပြစ်မတင်စရန်ပေါ့။အောင်မြင်ပျော်ရှင်ခြင်းဟာကိုစီမှာပါပဲ။ငါအတွက်ငါရှိတယ်နင်းရောင်စင်